ညီအစ်ကိုမောင်နှမတို့24ချိန်မြောက်တာမန်တင်းငင်းနေနေဖြစ်ပါတယ်ဒီကနေ့ဧဝံဂေလိကျမ်းစာမှာကိုရိုရှင်ကသူဟာညှင်းပယ်ခြင်းခံရမယ်အသက်ခံရမယ်လို့ကြိုတင်ပြီးတော့မိန့်ဆိုတယ်ဒါပေမဲ့ကိုရိုရှင်တေချာမိန့်ဆိုတာကဒါတွေဟာအဆုံးသတ်မဟုတ်ဘူးဒါတွေဟာမျောလင်းချက်မရှိတဲ့ပိတ်နေတဲ့လှိုင်ကောင်းမဟုတ်ဘူးဆိုတာကိုမိန့်ဆိုတယ်အမေရိကန်ပြည်တွင်းစစ်မှာတောင်ပိုင်းနဲ့မြောက်ပိုင်းနှစ်ဖက်စလုံးယုံကြည်ထားကြတာကတစ်ဖက်ရန်သူကတည်ရတဲ့တတိမရှိဘူးမကြခင်လက်နက်ချအညံ့ခံကြလိမ့်မယ်ဆိုပြီးတော့ဖြစ်တယ်တောင်ပိုင်းနဲ့မြောက်ပိုင်းကွဲချင်းကြောင့်မို့ဖြစ်လာတဲ့သွေးထွက်တန်ယုံမှုကဒီအချုပ်ဆက်ချုပ်ရမှာလက်ချောင်းထိပ်မှာဆွရတဲ့လက်စွပ်ခွက်လေးတွေထဲစရာလောက်ပမာဏလေးပဲရှိလိမ့်မယ်လို့တောင်ကရလိုင်းနာလွတ်တော်အမတ်တယောက်ကကျင်းဆိုပြီးတော့ပြောခဲ့တယ်ယူနီယံဘက်ကစစ်ဘိုလ်ကလည်းဒီတော်လန်ပုံကန်ချင်းကိုပထမဆုံးတိုက်ပွဲကြီးဘူရန်မှာပဲအပြစ်သက်ခြေမုံပစ်မယ်လို့ကတိပေးခဲ့တယ်သူတို့အားလုံးတွက်ချက်တာမားခဲ့ကြတယ်1861ခုနှစ်ကနေ1865ခုနှစ်တည်းအတွင်းမှာအမေရိကမှာတပ်ဖြတ်ခြင်းတွေပြည့်နှက်နေခဲ့တယ်လူငယ်လူရွယ်တွေရဲ့အလောင်းတွေနေရာအနှံ့မှာရှိနေခဲ့တယ်အကြီးစံထိမှန်ခြင်းတွေဝန်ကရောခံစားရခြင်းအမြောက်ဆံမှန်ခြင်းဘန်နဲ့အထိုးခံရခြင်းတွေကြောင့်အမေရိကန်စစ်သားလူငယ်လူရွယ်အနည်းဆုံး9သိန်းခွဲတို့ဟာစစ်မြေပြင်နေဆေးရုံတွေမှာတည်ခဲ့ကြရတယ်ဒီလိုတည်ခြင်းပျက်စီးခြင်းပမာဏကြီးကအမေရိကန်နိုင်ငံရဲ့တည်ခြင်းနဲ့ပတ်သက်တဲ့ထုံးစံတွေကိုပြန်လည်ပြီးတော့ပြုပြင်ဆန်းစစ်စေခဲ့တယ်ပြောင်းလဲမှုတွေအများစုကလက်တွေ့လှုပ်ဆောင်ရတဲ့အရာတွေဖြစ်တယ်ဖက်ဒရယ်အစိုးရကခင်မုန်းနေအသက်ဆုံးရှုံးသွားလို့မုတ်ဆိုးမှဖြစ်သွားရတဲ့သူတွေအတွက်ပန်ရှင်စနစ်ကိုစတင်တည်ထောင်ခဲ့တယ်။စစ်မြေပြင်ကရုပ်အလောင်းတွေကိုအိမ်ကိုပြန်တယ်ဖို့ပို့ဆောင်ဆက်သွယ်ရေးနီလန်းအသစ်တွေတည်ထွင်ခဲ့ကြတယ်။တချို့ပို့ဆောင်ရေးကုမ္ပဏီတွေကအေးကမ်းပါတဲ့နိဗ္ဗာန်ရင်တွေကိုထွင်ခဲ့ကြတယ်။ဇာပနာကျင်းပခြင်းပုံစံအသစ်တွေ၊ကြပြာရေးဖွဲ့ခြင်းပုံစံတွေ၊တင်းကြိုင်းမှာတည်ဆိုတဲ့ဓမ္မချင်းအသစ်တွေ၊ရုပ်အလောင်းကိုပြင်ဆင်ခြင်းနီလန်းအသစ်တွေရှိလာခဲ့တယ်။အဲ့လိုအသစ်ပုံစံတွေအများကြီးဖြစ်လာခဲ့ပေမဲ့အသက်ရှင်ကြံရစ်သူတွေမေးကြတဲ့အဓိကမေးခွန်းတစ်ခုကိုဒီအသစ်ဖြစ်လာတဲ့အရာတွေကမေးမိန်မသွားစေနိုင်ဘူးဖြစ်တယ်။ဒီလူငယ်လေးတွေဘယ်ရောက်သွားကြတာလဲဆိုရင်မေးခွန်းဖြစ်ပါတယ်။ဒီတိုင်းဖြတ်ကနေဆိုလို့ရှိရင်အဖြေကတိတာတယ်လို့ထင်ရပါတယ်။သူတို့တွေကောင်းကင်ဘုံကိုရောက်နေကြတယ်ဒါပေမဲ့ကောင်းကင်လို့ဆိုလိုက်တဲ့အခါမှာမြင်အောင်ကြတာကလက်တွေ့မဆန်တဲ့ပုံရိပ်တွေဖြစ်တယ်လို့ပြန်နေတဲ့ကောင်းကင်တမန်တွေတမန်ကျမ်းစာထောက်ရှုခြင်းတွေဝိပုကိုဝယ်ခြင်းဆုတောင်းခြင်းပုံရိပ်တွေဆိုတော့ paradise ကညီငွေ့စရာဖြစ်နေတယ် paradise ကိုမကြိုက်ဘူးနေတိုင်းကတနင်္ဂနွေဖြစ်နေတယ်ပြည်ရင်းစစ်ကြီးအပြီးမှာယုံကြည်သူတွေကတမလွန်ဘဝအမြင်ကိုပြန်လည်ပြီးတော့ဆန်းစစ်ခဲ့ကြတယ်ဒီလိုပြန်လဲဆန်းစစ်ခြင်းကအမေရိကန်နိုင်ငံတနိုင်ငံလုံးမှာဖြစ်ခဲ့တယ်။ဘုရားကျောင်းတွေကတရားဟောခြင်းတွေ၊တမန်ကျမ်းစာအနက်ဖွင့်ဆိုခြင်းတွေ၊နေ့စဉ်စကားဝိုင်းတွေ၊ဘုန်းကြီးတွေပါစတာတွေရဲ့စာဆောင်တွေမှာတမလွန်ဘဝပုံစံပြန်လဲပုံဖော်ခြင်းတွေရှိလာခဲ့တယ်။အသက်ဆွန့်သွားခဲ့ကြတဲ့လူငယ်တော်လှန်ရေးသမားတွေကစစ်မြေပြင်မှာခြံထားခံခဲ့ကြရတာမဟုတ်ဘူး။သူတို့ဟာလူမသိသူမသိနေရာတွေမှာမြေမြုပ်ခံခဲ့ကြရတာမဟုတ်ဘူးသူတို့တွေဟာကောင်းကင်မှာမိတ်ဆွေတွေမိသားစုတွေနဲ့ရင်မောနေကြတယ်ခန္ဓာကိုယ်ကမရှိတော့ပေမဲ့တွေ့တာချင်းချစ်ချင်းချီနှောင်မှုကဆက်ရှိနေစေဖြစ်တယ်ကောင်းကင်ကအိမ်လိုမျိုးပဲဖြစ်တယ်တည်ခြင်းကခဏတာခွဲခွာခြင်းဖြစ်တယ်ကိုယ်အချစ်အဆုံးသောသူတွေနဲ့ကျန်တဲ့ထာဝရကာလမှာအတူနေရဖို့ရန်အတွက်ခိတခဏရက်တန့်ခြင်းဖြစ်တယ်။ဒါပေမဲ့ပြည်ရင်းစစ်ကြီးဖြစ်လာတဲ့အချိန်မှာတန်တရာမေခွန်းတွေရှိလာတယ်။အလုံးစုံကျင်နာတော်မူတဲ့ဖရာကဘာကြောင့်ဒေဂျေပျက်စီးခြင်းတွေခွင့်ပြုရတာလဲ။ဆုံးရှုံးခြင်းတွေကယုံကြည်ခြင်းထားဖို့အဓိကတွန်းအားပေးတဲ့အရာလဲဖြစ်ခဲ့ပါတယ်။ဖရာတည်ရှိနေတာကိုဘယ်သူမှမသိနိုင်ဘူး။ဒါပေမဲ့ဖះကိုမတိနိုင်တာတောင်မှဖះကလူတော်တော်များများအတွက်အလွန်နှဆိုင်နဲ့နှစ်သိမ့်မှုကိုပေးတဲ့အရင်အမြစ်ဖြစ်တယ်
ရှင်ဩဂတ်စတင်ကအရေးထားတယ်ဖျားကိုတင်တိနိုင်တယ်လို့ထင်ရင်တင်တိတာဖျားမဟုတ်ဘူးသို့တော်လည်းပဲဖျား၌နှစ်သိမ့်ခြင်းကိုရှာနိုင်ခြင်းကအံ့ဩစရာကောင်းတဲ့လူစိတ်ရဲ့စွမ်းရည်ဖြစ်ပြီးတော့ဒါကလူတဘာဝကိုတတ်မှတ်တဲ့ character အင်္ဂါရတစ်ခုဖြစ်တယ်ဒီဖျားကကျွန်တော်တို့ကိုစကားပြန်မပြောဘူးမနက်ခင်းမှာ good morning ဆိုပြီးတော့အနန်းနဲ့နှုတ်ဆက်ညအိယာမဝင်ခင်စကားမများရဘူးသို့တော်လည်းပဲလူတော်တော်များများကဖျားနဲ့ချီနှောင်ထားခံရစေဖြစ်တယ်ကျွန်တော်တို့ဘဝကိုပုံဖော်ပေးတယ်ဘဝကိုထောက်မှပေးတယ်မောင်နေတဲ့အချိန်ဒီမှာနှစ်သိမ့်မှုကိုပြီးတယ်အယောက်စီတိုင်းကိုဘုရားရှင်ဆက်လက်၍ကောင်းချီးပေးပါစေ